ထိုင်းမြန်မာနယ်စပ်မြဝတီမြို့မှာ AB 20ရင်းနေမနက်ပိုင်းကလေးကတိုက်ပွဲတွေပြင်းထန်နေတာကြောင့်အမှတ်နှစ်တရာအနီးကဒေသခံတွေထိုင်းနိုင်ငံဘက်ခြမ်းကိုထွက်ပြေးခိုလုံခဲ့ကြရပါတယ်။တိုက်ပွဲတွေပြင်းထန်နေချိန်တောင်ရင်းမြစ်ကမ်းဘေးမှာတိမ်းရှောင်နေခဲ့ပေမဲ့စစ်ကောင်စီကလေကြောင်းနဲ့ဘုံကျဲနေတာကြောင့်ထွက်ပြေးလာခဲ့ရတယ်လို့မြဝတီမြို့အမှန်ကရပ်ကွက်မှာနေထိုင်သူတဦးက RFA ကိုပြောပါတယ်။တလီကုံမညကလေးကတော့တလုံးတလုံးပြည့်တယ်မိုးလင်း၄နိုင်နဲ့ကနေစတာဘုရားပြည်ပဲဒီရင်ကတော့၃နိုင်လောက်မှလာပြီးအခုချိန်ကြီးပဲလာချင်းဒီတဲ့လူကတော့ကိုယ့်ဘက်ချမ်းကိုတည်သွားတယ်လို့ပြောတာလဲအဲ့တော့ကြည်တွေကကန္နာမရောက်ဘူးကန္နာမရောက်တော့ကန္နာမှနေလို့ရတယ်ဘုရားကုနာတော့ခေါင်းကြီးတက်တက်မှာလာကြာမိထားလာလို့နေလို့လည်းမရတော့အားကြောင့်နေလို့လည်းမရတော့မသူဆိုတော့စီချင်တာပြည့်စုံကူလာလိုက်တာတာခဲ့တဲ့လူကချမ်းမှာအမှတ်နှစ်ဒရာအနီးကစိုက်ပျိုးရေးဆောင်ရက်ွက်ရေဘူးကျေးရွာကဒေသခံ200ကျော်ဟာမနေ့ကညနေ 4:00 ခန့်မှာမြောက်ရီဘက်ချမ်းကနေထိုင်းဘက်ချမ်းကိုထွက်ပြေးလာခဲ့ကြတာပါစစ်ကောင်စီကမနေ့မနေ့ကလေးကလေရင်တွေနဲ့တောက်လျှောက်ပစ်ခတ်နေတယ်လို့အမှတ်နှစ်ဒရာအနီးမှနေထိုင်တဲ့ဒေသခံက RFA ကိုပြောပါတယ်အခြေအနေကတော့မနေ့မိုးလင်းတဲ့အထုတာတနေ့ကုန်ပဲကြားနေရတဲ့အတန်ကတော့လေရင်ကတော့တောက်လျှောက်ပဲကျန်တာကတော့အတွဲလိုက်ကိုတစ်ချက်ချင်းရောပဲလက်နဲ့ကြည့်ကြတော့သိမကြအောင်နော် drone နဲ့ဘုံချတဲ့အဲ့ကျန်တာလိုက်ချောင်းထဲရောက်တော့ကျန်တာတော့မသိအောင်တက်ကြည့်လို့မရဒီအစတွေကဒီချောင်းထဲကြီးရှင်လေရှင်လေဆိုတော့ဘောပြန်တက်ကြည့်လို့မရအိမ်ရသဒ္ဓါဘေးတွေဆိုတော့တက်ကြည့်လို့မရဒီကသဒ္ဓါအောက်နားကိုကတ်ကြတယ်ရှောင်းနေတဲ့နားကိုကြတဲ့ခါတော့မှဒူးလာလိုက်ခါလိုက်ရနှစ်ခွန်ကတိုင်ရင်ကနေထွက်ပြေးလာတဲ့စစ်ကောင်စီတပ်သား150နီးပါးခိုးလုံနေတဲ့အမှတ်နှစ်ဒရာအနီးကို KNLA နဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေက AB19ရဲ့ညာဘက်က drone ဘုံးနဲ့စတင်တိုက်ခိုက်ခဲ့ပါတယ်။ဒီလိုတိုက်ခိုက်ခဲ့ပြီးတဲ့နောက်မှာတော့စစ်ကောင်စီကမနစ်မနစ်ပိုင်းကလေးကလေရင်နဲ့လှည့်လည်ပစ်ခတ်နေလို့ထောင်နဲ့ချီတဲ့မြန်မာဒုက္ခသည်တွေဟာထိုင်းဘက်ကိုထွက်ပြေးခိုလုံမှုစောင့်ဆိုင်းနေရတာတွေလည်းရှိပါတယ်။မြဝတီအမှတ်9ရပ်ကွက်မှာနေထိုင်တဲ့ဒေသခံကတော့စစ်ကောင်စီကလေရင်နဲ့တောက်လျှောက်ပစ်ခတ်နေပြီးအခြေအနေတွေစိုးလာတာကြောင့်ထွက်ပြေးလာရတာလို့ဆိုပါတယ်။ခဏတည်းကနေပြည့်တာအခုချိန်ကြီးပေါ့အလုံးကြီးတယ်။ကန္နာနာကြလို့ဒီဘက်ကူလို့ဒါဆိုဒီတဝမ်းဒီကန်ကန်နာဖေးမှာကတ်နေရတယ်ဥစားလေးတလာပတ်နေတယ်ကတ်နေနေအခြေအနေဆိုတော့ဒီဘက်ဒီလိုထိုင်းဘက်ကျန်းကိုကူးလာတဲ့သူတွေကိုတော့ထိုင်းစစ်သားတွေကကုညီဆောင်ရွက်ပေးပြီးမြန်မာပြည်သူတချို့ကလည်းလာရောက်ကူညီပေးနေကြပါတယ်ထိုင်းမြန်မာနယ်စပ်အနီးမှာတိုက်ပွဲတွေပြင်းထန်နေတဲ့အတွက်ထိုင်းဘက်ကျန်းနယ်စပ်တစ်လျှောက်မှာလည်းလုံခြုံရေးအင်အားတိုးချဲ့ထားပါတယ်ထိုင်းနိုင်ငံရေးဝန်ကြီးဌာနပြောခွင့်ရသူကတော့ထိုင်းအစိုးရအနေနဲ့နိုင်ငံရဲ့အချုပ်အခြာအာဏာချိုးဖောက်မှုမှန်သမျှကိုကင်တွယ်ဖြေရှင်းဖို့နဲ့ဒေသတွင်းပြည်သူတွေရဲ့လုံခြုံရေးကိုအမခံနိုင်ဖို့အတွက်ထိုင်းလုံခြုံရေးအဖွဲ့အစည်းတွေနဲ့အတူနေဆက်တလျှောက်ကအခြေအနေတွေကိုအလေးထားစောင့်ကြည့်နေတယ်လို့ပြောပါရယ်ထိုင်းနိုင်ငံအနေနဲ့လူသားချင်းစာနာမှုအကူအညီတွေပံ့ပိုးကူညီနေပြီးလိုအပ်လာရင်အကူအညီတွေဆက်လက်ပံ့ပိုးပေးသွားမှာဖြစ်ကြောင်းနဲ့ထိုင်းမြန်မာနေဆက်အခြေအနေပုံမှန်ဖြစ်လာဖို့အစွမ်းကုန်လှုံ့ဆော်သွားမှာဖြစ်ကြောင်းလည်းသူကပြောပါရယ်ခင်ဗျာ